ညာနတ်သမီးလေးတွေမြမပြည်တွေကမြို့လေးတစ်မြို့ကိုရောက်နေတဲ့ဆိုပေမဲ့အဆောက်အုံတွေလမ်းတွေနဲ့မြင်ကွင်းတွေကြောင်လာမသိတရုတ်နိုင်ငံတဲကမြို့တစ်မြို့ကိုရောက်ရှိနေတယ်လို့ခန့်စားရစေပါတယ်။မြို့ပေါ်မှာအဓိကသုံးနေတဲ့ဘာသာစကားကတော့တရုတ်ဘာသာစကားဖြစ်ပြီးရှန်၊အခါနဲ့မြန်မာစကားတွေကိုလည်းသုံးကြတာတွေ့ရပါတယ်။ပတ်စံကိုလည်းတရုတ်ရွှန်ငွေကိုအဓိကအသုံးပြုပြီးဖုန်းနဲ့တခြားသုံးဆောင်ပစ္စည်းတွေကလည်းတရုတ်ဖြစ်တွေ့ပါ။လမ်းညွန်ဆိုင်ပုတ်တွေ၊အယောင်စင်တာတွေနဲ့စားတော့ဆိုင်တွေမှာဆိုရင်လေမြန်မာလိုတွဲဖော်ပြထားပေမဲ့တရုတ်စာကိုအဓိကထားပါတယ်။မြို့တွင်းလမ်းတွေကတန့်ရှင်းတက်ရက်ပြီးရင်ကျောပိတ်ဆို့မှုတွေမတွေ့ရတဲ့အတွက်တနေရာနဲ့တနေရာသွားရလာရလွယ်ကူပါတယ်။လမ်းပေါ်မှာလူအသွားလာနေလို့ဒီမျိုးကလူတွေဘယ်တွေသွားနေကြတာလဲ၊ဘာတွေလုပ်နေကြတာလဲလို့တောင်တွေးမိပါသေးတယ်။မြို့စွန်တောင်ပေါ်ဖျားကနေကြည့်လိုက်ရင်တောင်တွေကာရန်ထားတဲ့အလဲမှာတိဆောက်ထားတဲ့မြို့လေးရဲ့အလှနဲ့အထက်မြင့်အဆောက်အုံတွေကိုအပေါ်စီးကနေမြင်ရပါတယ်။မြို့ပေါ်မှာဟိုတယ်နဲ့ဂိမ်းဆိုင်တွေကတော့အများဆုံးလို့တောင်ပြောရမလို့ပါပဲ။စိန်ခံပျော်ပါစရာရေချိုးခန်းတွေ၊ night club တွေနဲ့စားတောက်ဆိုင်တွေလည်းပေါ်တယ်လို့စိတ်ဝင်စားစရာကောင်းတဲ့လမ်းဘေးအကင်ဆိုင်လေးတွေလည်းအများကြီးရှိပါတယ်။အဲ့ဒီထဲကမှနာမည်ကြီးနတ်သမီးလမ်းဆိုတဲ့လမ်းကလေးကိုမိတ်ဆက်ပေးကြပါတယ်။အဲ့ဒီလမ်းလေးတဲကိုစဝင်လိုက်ပြီးဆိုတာနဲ့လင်းအားဖြော့ဖြော့ရောင်စုံမီလုံးတွေထွန်းထားတဲ့အလင်းရောင်အောက်မှာခစ်မီမီဝတ်စားထားတဲ့အမျိုးသမီးငယ်တွေခုံလေးတွေနဲ့တန်းစီထိုင်နေကြတာကိုတွေ့ရပါတယ်။ဘောင်းမီတို့စကတ်တို့နဲ့သူတို့ရဲ့ခန္ဓာကိုယ်အလှကိုပေါ်လွင်အောင်ဖက်ရှင်ကြကြဝတ်ဆင်ထားပုံမျက်နှာအလှပြင်ဆင်ထားပုံတွေကပြိုင်ပွဲဝင်တော့မဲ့မော်ဒယ်တွေလို့တောင်ထင်ရပါတယ်။သူတို့တွေကအဲ့တဲ့အလှကိုဆိုင်ရှိကထိုင်ကုန်ပေါ်မှာထိုင်ပြီးစောင့်မျှော်နေကြတဲ့ပုံပါပဲ။လမ်းထဲကိုကားကွေးဝင်လိုက်တာနဲ့ပထမဆုံးဆိုင်ရဲ့ရှေ့မှာထိုင်နေကြတဲ့အမျိုးသမီးငယ်တွေကားရှိရာကိုရောက်လာကြပါတော့တယ်။အသက်အရွယ်တွေရတော့16 19ကနေ25 30ဝန်းကျင်တွေလို့ခန့်မှန်းမိပါတယ်။သူတို့တွေကကားကိုရက်ခိုင်းပြီးတကားဖွင့်ခိုင်းပါတယ်။ကားမှန်ကိုချလိုက်တော့မွေးရနံပေါင်းစုံတင်းကလေးဝင်လာပါတယ်။မိတ်ကအသားလေးစီနဲ့ရေမွေးနံတွေဖြစ်နိုင်ပါတယ်။ကားထဲပါလာတဲ့သူတွေကိုအင်မတန်ရင်းနှီးနေပြီးသားမိတ်ဆွေတွေပြန်တွေ့ရတဲ့အတိုင်းဖော်ဖော်ရွေ့ရွေ့နှုတ်ဆက်ကြသလိုရီစားဟောင်းနဲ့ပြန်တွေ့ရတဲ့အတိုင်းပဲလက်မောင်းခါးတွေကိုဆွဲဖက်ပြီးချွဲနှဲ့နေပါတော့တယ်။သူတို့ချွဲနှဲ့တာကတော့သူတို့ကိုလိန်ဖြောပြေးရေးအတွက်အပြင်ခေါ်သွားဖို့ပါ။ခေါ်သွားဖို့အတွက်လည်းအားထုတ်မြူဆွေကြပါတယ်။တချို့ကအတွင်းငံဘရာစီယာတောင်ဝတ်မထားတဲ့ဧည့်သည်ကိုသူတို့ရဲ့ရှင်သားမြင်အောင်ဖွင့်ပြပြီးတိတိစမ်းသက်ကြည့်ခိုင်းလိုက်ပါသေးတယ်။မခေါ်ပြတဲ့အကြောင်းကိုပြောရင်လေမရဘူးခေါ်ပါလိုက်ချင်နေဆိုတဲ့ပုံစံမျိုးနဲ့စိတ်ဆိုးဟန်လှုပ်ပြကြပါသေးတယ်။ဧည့်သည်ကခေါ်မသွားပြင်ရင်တောင်သူတို့ကိုဆက်သွယ်နိုင်မဲ့လိပ်စာကပ်ပြားလေးတွေပေးကြပါတယ်။အဲ့ဒီကပ်ပြားလေးတွေထဲမှာတော့လိန်ဆွဲဆောင်မှုအသားပေးရိုက်ထားတဲ့ဓာတ်ပုံဖုန်းနံပါတ်နဲ့လိန်ဆက်ဆံရမှာဧည့်သည်လိုချင်နေနိုင်မဲ့ပုံစံလေးတွေလည်းပြထားပါတယ်။ဒီဆိုင်ကနေဘိန်းသုံးလေးဘက်လောက်လဲလိုက်တာနဲ့နောက်တစ်ဆိုင်ရှိကိုထပ်ရောက်လာပါတယ်။ခုနဆိုင်လိုပဲဝိုင်းထားကြပါတယ်။လိုက်မယ်ဆိုပြီးကားတကားကိုဆွဲဖွင့်ပြီးအထက်အထိဝင်ထိုင်ကြလို့မနှဲတောင်းမှန်ယူလိုက်ရပါတယ်။သူတို့ကိုခေါ်သွားဖို့ကတ်ချွဲနေကြသလိုဆန္ဒပြည့်စုံဖို့အထိလဲဝန်ဆောင်မှုပေးမယ်ဆိုတဲ့အကြောင်းကိုလည်းပြောပါတယ်။တရုတ်လိုပြောနေပေမဲ့လက်ဟန်ချီဟန်နဲ့ရှင်းပြချက်တွေကိုနားလည်နိုင်ပါတယ်။သူတို့ကိုယ်တိုင်ကလည်းအပြင်ခေါ်သွားတနာယီရွှန်400ဆိုပြီးတရုတ်စကားနဲ့ပြောပါတယ်မြမကြက်ငွေနဲ့တွေ့ရင်8000ကနေ3000ဝန်းကျင်လောက်ရှိပါတယ်သူတို့တွေထဲမှာမြမပြည်ပွားတိုင်းရင်းသူတချို့ပါဝင်ပြီးအများစုကတော့တရုတ်ဗီယက်နမ်ထိုင်းနဲ့လာအိုတွေဖြစ်ကြပါတယ်ဘာသာစကားကိုတော့တရုတ်ဘာသာစကားအဓိကထားပြီးပြောကြပါတယ်နတ်သမီးလန်လို့ဧည့်သည်တွေအလွဲခေါ်တဲ့ဒီလန်ကြီးကတော့အဲပုံစံလေးဖြစ်ပြီးအစအဆုံးဂိုင်90လောက်ပဲရှိပါတယ်။ဒီလမ်းထဲမှာညမွေးပန်း၊ရှီဟုံရွမ်း၊ယုံရှင်၊မင်းမိန်၊မင်္ဂလာစတဲ့နာမည်တွေပါဝင်တရုတ်မြန်မာနှစ်ဘာသာနဲ့အရက်ဘာဆိုပြီးဖွင့်လှစ်ထားတဲ့ဆိုင်ကမ်းပေါင်း10ခုထပ်မင်းရှိပါတယ်။မြို့ကန်တချို့ပြောပြချက်အရတော့မြို့ပေါ်ကစီးပွားရေးသမားတွေအပြင်မြို့ပေါ်လာရောက်လဲပတ်ကြတဲ့သူတွေကာစီနိုလာကစားတဲ့
တရုတ်နိုင်ငံသားတွေအများဆုံးလာကြပြီးဒီလမ်းထဲကအပျော်မယ်တွေကိုလာခေါ်ကြတယ်လို့ဆိုပါတယ်မိုင်းလားမြို့မှာတကယ်တော့နတ်သမီးလမ်းကလို့စိုင်းနေတွေမကပါဘူးမြို့ပေါ်ကအထင်ကရရွှေပြည်တရားထိတ်မှလဲအနှိတ်ခမ်းအမြင်နဲ့ဖွင့်နှထားတဲ့လိန်ဖြောပြေးရေးယုံတွေတွေ့ခဲ့ရပါတယ်အဲ့ဒီမှာတော့တရုတ်ဗီယက်နမ်နဲ့လာအိုတွေဖြစ်ပါတယ်တကြိမ်အတူနေရင်ယွမ်150ပါဈေးနှုန်းတွေကတော့အနှိတ်ခမ်းအမြင်နဲ့ဖွင့်တဲ့ဆိုင်နဲ့အရက်ဘားအမြင်နဲ့ဖွင့်တဲ့ဆိုင်အမြင်ချောက်ကွာတာလားမသိပေမဲ့ဈေးအသက်သာဆုံးကတော့မြမလိန်ဖြောပြေးရေးယုံတွေလို့မြို့ပေါ်မှာအလုပ်လုပ်နေတဲ့မြမတချို့ကပြောပါတယ်အဲ့တဲ့တချို့ရဲ့ပြောပြချက်အရတော့ဟိုတယ်ကြီးတချို့မှာဆိုရင်အနောက်တိုင်းသူတွေပါအပျော်မယ်လုပ်ငန်းလုပ်နေတာရှိပြီးကျပ်နှစ်သိန်းကနေ၅သိန်းလောက်ထိပေးရတယ်လို့ဆိုပါတယ်မိုင်းလားလိုဝါလိုနေရာမျိုးရဲ့စီးပွားရေးနိုင်ငံရေးခြေအနေတွေကိုသိချင်ရင်ပြည်တစားယုံတွေရဲ့အခင်းချင်းကတဆင့်လဲမြင့်နိုင်တယ်လို့နိုင်ငံရေးလှစ်လာသူတဦးကပြောပြပူပါတယ်။စိတ်ဝင်စားပွဲသတင်းအကြောင်းအရာများကိုနေ့စဉ်တင်ဆက်ပေးနေမှာဖြစ်လို့ Channel လေးကို Subscribe လုပ်ပြီးဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ရှင်။